把我的穿搭来，别给我跪完来。
နမောစေတနာသောရှင်မနောမြူကြီးရဲ့ဒီမူကရာရှစ်ခုကတော့ပါ၏မင်္ဂလာဇတုတန်းဇတုတန်းကိုတုံးပြချပါမိညစရောအရန်ကိုလိုက်ဖြစ်တဲ့အတွဲလို့ထင်တယ်လေ။ဒါပေဆိုကဟာလာလူငယ်လူတွေလည်းဖြစ်တယ်။ညစရောကလည်းအလောက်အကင်မှာလည်းစီးပွားရေးမှာလည်းတိတိကျကျနဲ့အတွဲညီညီပေါ့နော်။ဒါဒီလင်ဒီများဦးအောင်မင်းအောင်ပေါင်းနိုင်ကြပါစေလို့မဆက်ဆုမကောင်တောင်းပါနဲ့။အရန်ကိုပြောဖို့ကောင်းအရန်ကိုချစ်ဖို့ကောင်းတဲ့ဇွန်ွယ်လေးပါလို့အကုန်လုံးကလည်းအားကြကြတယ်ကွာ။သူတို့ပွဲလေးတွေရှေ့မှာလည်းပွဲလေးတွေဆိုအင်တာနက်မှာပုံနေတက်တယ်လေဆိုအရန်ကိုချစ်ဖို့ကောင်းတယ်။တကယ်ကိုလိုက်ဖက်တယ်ပေါ့နော်အနေနဲ့လာရွှင်နေမြတ်ပေါ့အသက်ရွေးအရာရောပေါ့နော်ဒီကိုယ့်ရဲ့ lifestyle လေးမှာပေါ့နော်ဝိုင်းဆိုတော့အံ့ဩတယ်ချီဟိုသူအားလဲအားကြောက်ဆိုတော့ဒီတက်ဒီရွေးပေါ့နော်ဒီလိုအောင်မြင်မှုရှိနေတဲ့ချိန်ပေါ့နော်တကယ်ဆိုတော့မင်းသမီးဆိုလို့မင်းသမီးဖြစ်နေတဲ့ချိန်မှာကိုပေါ့နော်ချိုးဆိုကနေနဲ့တွန့်ဆုတ်ကြရလေယူဖို့တော့ကိုဆိုတော့သူကြအဲ့လိုမဟုတ်ပါနဲ့ပေါ့နော်ကိုတက်ကိုရွေးမှာအိမ်တော်ကိုထူထောင်ရင်းတဲ့တက်ဒီအရန်ဟိုဘုံလိုကောင်းလဲအရန်ကိုအချင်းကြီးတယ်လို့ဟုတ်ကဲ့အများရန်အတွက်ဖြစ်ပါစေလို့ဆုတောင်းပေးပါတယ်အာဒီလင်ဒီမြချစ်ချစ်ကြင်ကြင်နဲ့ဟိုအောင်မဲအောင်ပေါင်းရပါစေ။အဲရာသက်ပံရိုးမြေကြပေါင်းတင်နိုင်ပါစေလို့ဆုတောင်းပေးပါတယ်။ဟုတ်။ဟိုအရန်ဝမ်းသာပါရဲ့။ပိုပြီးဝမ်းသာကြတခုကဟိုကိုချစ်တဲ့လူနဲ့ပေါ့နော်။ပေါင်းဖက်ရရဲ့ဟိုပေါင်းဖက်ရတဲ့အတွက်လည်းဟိုထပ်တူဝမ်းသာပါရဲ့။နှစ်ပေါင်း150တိုင်းပျော်ပျော်ရွှင်ရွှင်နဲ့ဟိုပျော်ပျော်ရွှင်ရွှင်နဲ့ပေါ့နော်။ထားမလက်တွဲနိုင်ပါစေလို့ဆုတောင်းပေးပါတယ်။တာယာရဲ့မိသားစုလေးဘဝလေးတစ်ခုလည်းပိုင်ဆိုင်ပါစေလို့ဆုတောင်းပေးပါတယ်။ဟုတ်။Thank you.